တခွားသီးရဲ့တင်မတိသေးတဲ့ကျန်းမာရေးလျှို့ဝှက်ချက်များတခွားသီးကိုအတုပ်ထဲထည့်စားဖို့လောက်ပဲသိထားတာလားတကယ်တော့ဒီအသီးကတာမန်ထက်ပိုတဲ့ဆေးဖက်ဝင်အာနိသင်တွေရှိနေပါတယ်ပထမဆုံးအချက်ကတော့ရေဓာတ်ပါတခွားသီးမှာရေဓာတ်ကို16ပါဝင်တာကြောင့်ခန္ဓာကိုယ်ကိုအေးမြစေပြီးရေဓာတ်ခန်း6တာကိုချက်ချင်းသက်သာစေနိုင်ပါတယ်ဒုတိယအချက်ကအလှပအတွက်ပါတခွားသီးကအသားရည်ကိုစိုးပြေစေပြီးမျက်လုံးအောက်ကအမဲကွက်တွေကိုသက်သာစေဖို့တဘာဝတစ်မျိုးလိုစွမ်းဆောင်ပေးနိုင်ပါတယ်ဝိတ်ချခြင်းသူတွေအတွက်တော့သတင်းကောင်းပါပဲကယ်လိုရီအလွန်နည်းပြီးအမြင့်တက်ပါဝင်လို့အစာချေစနစ်ကိုကောင်းမွန်စေကကိုယ်လေးချိန်ကိုထိန်းညှိပေးနိုင်ပါတယ်ဒါအပြင်ပိုတက်ဆီယမ်ပိုတာဆီယမ်ဓာတ်ကြွယ်ဝလို့သွေးပေါင်ချိန်ကိုထိန်းညှိပေးပြီးနှလုံးကျန်းမာရေးကိုလည်းအထောက်အကူပြုပါသေးတယ်ဒီနေ့ပဲတခွားသီးကိုအစာပိတ်အနေနဲ့စားလိုက်ကြရအောင်ဒီလိုဗဟုသုတတွေစက်သိချင်ရင် like follow လုပ်ထားဖို့မမေ့နဲ့နော်